အခုနားဆင်ရမှာကတော့ DNA ရဲ့ 7PM Podcast အတန်လွင့်အစီအစဉ်ပဲဖြစ်ပါတယ်ဒီကနေ့ဇွန်လ10ရက်နေ့ရဲ့ Podcast အတန်လွင့်အစီအစဉ်မှာတော့တနင်္သာရီတိုင်းမှာ6လအတွင်း PDF တပ်ဖွဲ့ဝင်35ဦးထပ်မံကြဆုံးတဲ့တဲ့ရင်ဖန်အန်တထုံလမ်းပိုင်းမှာတရားဒဇင်းဖောက်ခွဲခံရတဲ့တဲ့ရင်ကျောက်တကားမြို့နယ်ကစစ်ကောင်စီကအရက်သားတဦးကိုတပ်ဖြတ်ပြီး18ဦးကိုဖမ်းဆီးတဲ့တဲ့ရင်နေရက်ပြန်နေလို့တဲ့ညောင်မင်းကြီးဒေသခံတွေစစ်တပ်ကိုစီးရင်ပေးပြီးမှနေခွင့်ရတဲ့တဲ့ရင်အပြစ်ရဲ့လက်နက်ကင်6ဖွဲ့ကနီပွန်ဖောင်ဒေးရှင်းဥက္ကဋ္ဌစာစာယာကာဝါကိုထောက်ခံကြောင်းထုတ်ပြန်တဲ့တဲ့ရင်စတဲ့ပြည်တွင်းသတင်းများနဲ့အတူဝင်ကြီးချုပ်ဟောင်းအာဘေလောက်ကြံခံရမှုနှစ်ပတ်လည်အခမ်းအနားဂျပန်မှာကျင်းပတဲ့တဲ့ရင်နဲ့နွားရိုင်းနေရှိကပြေးရတဲ့ကဘာကျော်ဆန်ဖာမင်ပွဲတော်စပိန်မှာကျင်းပနေတဲ့အကြောင်းစားတဲ့နိုင်ငံတကာသတင်းများနဲ့အတူຫນွေဦးရေကကဗျာကဗျာရေကຫນွေဦးအစီအစဉ်တို့ကိုနားဆင်ရမှာပါဒီအစီအစဉ်ကိုတော့ကျွန်တော်မောင်သိန်းနဲ့အတူနန်းခမ်းတို့ကတင်ဆက်ပေးသွားမှာပါအခုပြည်တွင်သတင်းတွေကိုတင်ဆက်ပေးပါမယ်ပထမအဆုံးပြောပြချက်နဲ့အကြောင်းကတော့တနင်္လာနေ့တိုင်းမှာ6လအတွင်း PDF တပ်ဖွဲ့ဝင်35ဦးထပ်မင်းကြဆုံးတယ်ဆိုတဲ့အကြောင်းပါတနင်္လာနေ့တိုင်းမှာအခု2023ခုနှစ်အစကနေဇွန်လကုန်အထိ6လအတွင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်35ဦးထပ်မင်းကြာဆုံးခဲ့တယ်လို့တပ်ဆိုင်ရာတပ်ရင်းတပ်ဖွဲ့ဝင်စီကသိရပါဗျ။ကြာဆုံးသူတွေဟာကော့တောင်မြို့နယ်က5ဦး၊ဘလောမြို့နယ်က8ဦး၊တဝဲမြို့နယ်ထဲက6ဦးနဲ့လောင်းလုံးမြို့နယ်က5ဦး၊ပုတ်ပြင်းမြို့နယ်က4ဦး၊တရက်ချောင်းမြို့နယ်က3ဦးတို့ဖြစ်ပါတယ်။အဲ့ဒီကြာဆုံးခဲ့တဲ့သူတွေထဲမှာတပ်သားအဆင့်ကနေစစ်ကြောင်းမှုအဆင့်အထိပါဝင်ပြီးနှစ်ဖက်တိုက်ပွဲအတွင်းကြဆုံးတာ၊ကျမကြီးမကောင်းတာ၊လက်နက်စမ်းတပ်ရင်မတော်တဆပေါက်ကွဲတာတွေကြောင့်ကြဆုံးတာ၊ဖမ်းဆီးခံရပြီးမှပြစ်သက်ခံရတာတွေပါဝင်တယ်လို့သိရပါဗျ။မြန်မာနိုင်ငံတောင်ပတ်စွန်တနင်္လာနေ့တိုင်းမှာ2023ခုနှစ်အစပိုင်းကစလို့တိုက်ပွဲတွေပြင်းထန်လာတာကြောင့်နှစ်ဖက်ထိခိုက်ကြဆုံးတာတွေပိုများလာနေတယ်လို့နေရက်စွန့်ခွာထွက်ပြေးနေရတဲ့သူတွေလည်းပိုများလာနေပါဗျ။တောနာတနင်္လာနေ့စစ်ပီးရှောင်းမြအထောက်ကူပြုရေးအဖွဲ့ရဲ့စည်ရင်းတွေအရတော့ပြီးခဲ့တဲ့2022ခုနှစ်နှစ်ကုန်ပိုင်းအထိတနင်္လာရီတိုင်းအတွင်းစိတ်ရှောင်ဥယေ 9,000 ကျော်လောက်သာရှိခဲ့ပေမဲ့အခု2023ခုနှစ်ဇွန်လကုန်မှာတော့စိတ်ရှောင်ဥယေ 16,000 ကျော်အထိရှိလာတယ်လို့သိရပါတယ်။ဒုတိယသတင်းတစ်ပုဒ်အနေနဲ့ဖအံတထုံလမ်းပိုင်းမှာတရားဒဇင်းဖောက်ကွဲခံရတဲ့သတင်းကိုပြောပြပေးပါမယ်။ကရင်ပြည်နယ်ဖအံမြို့နယ်မွန်ပြည်နယ်တထုံမြို့နယ်တို့ကိုဆက်သွယ်ထားတဲ့လမ်းပေါ်ကတရားဒဇင်းဒီကနေ့မနက်အစောပိုင်းတနာရီလောက်မှာမိုင်းခွဲဖျက်ဆီးခံလိုက်ရတယ်လို့သိရပါတယ်။တထုံဖအံလမ်းမကြီးဘရင်ညီကူနဲ့ဝဘိုးတော်လမ်းဆောင်ကြားကတရားဒဇင်းမိုင်းထောင်ဖောက်ကွဲခံရတာဖြစ်ပြီးပောက်ကွဲမှုကြောင့်လူထိခိုက်မှုမရှိပေမဲ့တရားကတော့အလဲပိုင်းမှာအကွဲချောင်းတွေဖြစ်သွားတယ်လို့အောက်ခြေတိုင်တွေလည်းရိုင်နေသွားတယ်လို့ဆိုပါတယ်။ပောက်ကွဲမှုဖြစ်ပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကအဲ့ဒီလမ်းပိုင်းကိုယာယီပိတ်ဆို့ခဲ့ပေမဲ့ဒီကနေ့မနက်ပိုင်းကစလို့ကားလေးတွေကိုပြန်လည်ဖြတ်တန်းခွင့်ပေးထားတယ်လို့အဲ့ဒီလမ်းပိုင်းအသုံးပြုနေသူတွေကပြောပါတယ်။တရားအခြေအနေကအတော်ဆိုးတယ်ကိုကားလှည့်ရောက်မှကြိုးကျသွားရင်မလွယ်ဘူး။မဖြတ်ရဲတာနဲ့နောက်ကြောင်းပဲပြန်လာခဲ့တယ်ဘလောက်အရေးကြီးကြီးမဖြတ်သင့်ဘူးလို့တော့ထင်တာပဲလို့မြဝရီကနေရန်ကုန်ကိုလာမဲ့ခီးသွားတဲ့ဦးကပြောပါတယ်အခုနှစ်အတွင်းတောင်ပိုင်းစစ်ဒေသနယ်မြေတွေထဲမှာစစ်ကောင်စီဘက်ကထောက်ပို့အဖြစ်အသုံးပြုနေတဲ့လမ်းပိုင်းတွေကတရားတွေကိုဇက်တိုက်ဖောက်ခွဲဖျက်ဆီးခံနေရတယ်လို့ပြည်သူတွေအနေနဲ့လမ်းအသုံးပြုရမှာသတိနဲ့တွာလာကြဖို့တော်လိုင်းအင်အားစုတွေကသတိပေးထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့ဇွန်လကုန်ပိုင်းကလည်းတထုံမြို့နဲ့ဘီးလင်းမြို့ကြားကကြုံအိတ်တရားမိုင်းခွဲခံရတာကြောင့်ပျက်စီးခဲ့ပါသေးတယ်။ကြောက်တကားမြို့နယ်မှာစစ်ကောင်စီကအရက်သားတဦးကိုတပ်ဖြတ်ပြီး18ဦးကိုဖမ်းဆီးတယ်ဆိုတဲ့အကြောင်းကိုဆက်လက်ပြောပြပေးပါမယ်။ကရင်အမျိုးသားအစည်းအရုံး KNU ရဲ့ကော်တူးလေးအုပ်ချုပ်နယ်တဲကလေတူမြို့နယ်မှာစစ်ကောင်စီက၄ရက်အတွင်းအရက်သား18ဦးကိုဖမ်းဆီးချုပ်နှောင်ခဲ့ပြီးတဦးကိုတော့ဓာတ်နဲ့ထိုးတပ်ဖြတ်ခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်ပါတယ်။ပဲခူးတိုင်းကြောက်တကားမြို့နယ်အတွင်းKNU နယ်မြေထဲကကြေးရွာဒေသခံတွေကိုစစ်ကောင်စီကဇူလိုင်6ရက်ကနေ9ရက်အထိ4ရက်အတွင်းဖမ်းဆီးမှုတွေလုပ်ခဲ့တာလို့ဆိုပါတယ်။ဖမ်းဆီးခံရတဲ့ကြေးရွာဒေသခံတွေဟာကြောက်တကားမြို့ကိုရိတ်ခါသွားဝယ်ရာကဖမ်းဆီးခံကြရတာဖြစ်ပြီးဒီကနေ့အထိကြောက်တကားရဲစခန်းမှာချုပ်နှောင်ခံထားရတယ်လို့ KNU ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တည်ဆုံးခဲ့တဲ့သူကတော့နတ်တန်ခွင်အမတ်3ရက်ကွက်မှာနေထိုင်တဲ့အသက်45နှစ်အရွယ်ဦးရဲကြီးဆိုသူဖြစ်တယ်လို့သိရပါတယ်။သူရဲ့ရုပ်အလောင်းကိုနတ်တန်ခွင်တရားအောက်ကပြန်တွေ့ခဲ့ရတာဖြစ်ပြီးတရားလုံခြုံရေးယူထားတဲ့စစ်ကောင်စီတပ်ကတပ်ဖြတ်ခဲ့တာလို့ KNU ထုတ်ပြန်ချက်မှာဖော်ပြထားပြီးမဲ့ဘာကြောင့်တပ်ဖြတ်တယ်ဆိုတာကိုတော့မသိရပါဘူး။အဲ့ဒီ၄ရက်အတွင်းစစ်ကောင်စီတပ်က
စစ်တောင်းမြစ်အနီးတဝိုက်ကိုလက်နက်ကြီး28လုံးအထိဖြစ်ခတ်ခဲ့တာကြောင့်စုစုပေါင်းကြီးရွာ18ရွာကတေသခံတွေယာယီတင်းရှောင်ခဲ့ကြရသေးတယ်လို့သိရပါတယ်ဆလဘီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့နေရပြန်နေလို့တဲ့ညောင်မင်းကြီးဒေသခံတွေစစ်တပ်ကိုစီရင်ပေးပြီးမှနေခွင့်ရမယ့်သတင်းကိုပြောပြပေးပါမယ်သကိုင်းတိုင်းစလင်းကြီးမြို့နယ်ညောင်မင်းကြီးကျေးရွာဈေးခွေဖုန်ကြီးကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဟာနေရပြန်ကျင်နေတဲ့ဒေသခံတွေကိုမိသားစုဝင်စီရင်တွေပေးပြီးမှပြန်နေခွင့်ပြုတယ်လို့ဒေသရင်းသတင်းရင်းမြစ်တွေစီကသိရပါဗျ။စစ်ကောင်စီရဲ့ညောင်မင်းကြီးရဲစခန်းကိုတော်လှန်ရေးအဖွဲ့တွေကဇွန်လ9ရက်မှာတိုက်ခိုက်ခဲ့ပြီးအဲ့ဒီရွာနဲ့အနီးပတ်ဝန်းကျင်ရွာတွေကိုစစ်ကောင်စီတပ်တွေကတလနီးပါးနေ့စဉ်ရက်ဆက်ဆိုးသလိုမီးရှို့ဖျက်ဆီးနေတာဖြစ်ပါတယ်။အဲ့ဒါကြောင့်ရွာနဲ့ချီတဲ့ဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးနေရပြီးပြန်လာကျင်တဲ့သူတွေကိုတော့စစ်ကောင်စီတပ်ကအေးစင်းတိုင်ခိုင်းသလိုအိမ်တော်စုစရားပါပြခိုင်းနေတယ်လို့လည်းဒေသခံတွေကပြောကြပါဗျ။အဲ့ဒီလိုစီးရင်တွေကောက်ခံရမှာအိမ်တော်ဦးစီးအမိဖုန်းနံပါတ်မှတ်ပုံတင်အိမ်တော်စုစီးရင်တွေတောင်းခံနေပြီးအိမ်တော်စုစီးရင်မပြနိုင်ပါကအမျိုးသားဗနက်ဦးအမျိုးသမီးဗနက်ဦးနေထိုင်နေဆိုတာအသေးစိတ်ပြောပြရပြီးစီးရင်လာမပေးတဲ့သူတွေကိုတော့နေထိုင်ခွင့်မပြုဘူးလို့ဆိုပါတယ်။အခုလိုအဲစီးရင်တောင်းခံရမှာတော့မိသေးမပါသွားတဲ့နေအိမ်ပိုင်ရှင်တွေသာပြန်လည်နေထိုင်ဖို့စီးရင်သွားပေးကြပြီးမီးရှို့ခံရတဲ့အိမ်ပိုင်ရှင်တွေကတော့အိမ်ပြန်မဆောက်နိုင်တာကြောင့်စီရင်သွားမပြေကြဘူးလို့သိရပါဗျ။ရောင်မင်းကြီးရွာမှာစစ်ကောင်စီမီးရှို့လို့နေအိမ်ဘလောက်ပျက်စီးတယ်ဆိုတာကိုတော့တည်တည်ချာချာမသိရသေးပါဘူး။စစ်ကောင်စီအနေနဲ့အခုလိုအိမ်တော်စုဇီယာကောက်ခံနေတာဟာစီရင်ထဲကလူဦးရေကိုကြည့်ပြီးလိုက်လံစစ်ဆေးမှုတွေလုပ်ချင်တာကြောင့်လို့ဒေသခံတော်လှန်ရေးအင်အားစုတွေကယူဆကြပါဗျ။ဆက်လက်ပြီးပြောပြချင်တဲ့အကြောင်းကတော့အပြည့်ရဲ့လက်နက်ကင်6ဖွဲ့ကNippon Foundation ဥက္ကဋ္ဌဆာဆာကာဝါကိုထောက်ခံကြောင်းထုတ်ပြန်နေဆိုတဲ့အကြောင်းပါ။အာနာသိမ့်ပြီးတဲ့နောက်လက်ရှိအချိန်အထိ NCA မူကိုဆက်လက်ကင်ဆွဲထားပြီးစစ်ကောင်စီနဲ့ဆွေးနွေးမှုတွေဆက်လုပ်နေတဲ့လက်နက်ကင်အဖွဲ6ဖွဲ့က Nippon Foundation ဥက္ကဋ္ဌ Mr. ဆာဆာကာဝါကိုထောက်ခံကြောင်းထုတ်ပြန်လာပါတယ်။ပြီးခဲ့တဲ့အယက်သားအစိုးရကာလတွေကတည်းကမြန်မာစစ်တပ်နဲ့တိုင်းရင်းသားတပ်ဖွဲ့တွေကြားငင်းချမ်းကြီးအတွက်အကြောင်းဝင်နိုင်မှုတွေလုပ်နေတဲ့မစ္စတာဆာဆာကာဝါဟာစစ်ရှောင်တွေနဲ့ဒုက္ခသည်တွေအရေးကိုလည်းဆောင်ရွက်ပေးနေသူဖြစ်တယ်လို့အဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အာနာသိမ့်ပြီးတဲ့နောက်ပိုင်းကာလတွေအထိစစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မှုတွေဆက်လုပ်နေတာကြောင့် Nippon Foundation ဥက္ကဋ္ဌကိုတော်လှန်ရေးအင်အားစုတွေကဝေဖန်နေကြပေမဲ့အပြစ်ရဲ့အဖွဲ့တွေကတော့အခုလိုထုတ်ပြန်လာတာပါ။မစ္စတာဆာဆာကာဝါနဲ့Nippon Foundation အပေါ်တိုက်ခိုက်ထိုးနှက်မှုတွေကိုကန့်ကွက်ရှုံချတယ်လို့အပြည့်ရဲ့လက်နက်ကိုင်အဖွဲ့တွေကဆိုပါတယ်။ Mr. Sasa Kawa ဟာအာနာမသိန်းခင်ကာလအထိပြည်ရင်းငြိမ်းချမ်းရေးအတွက်ကူညီဆောင်ရွက်ပေးနေသူအဖြစ်လူသိများခဲ့ပေမဲ့အာနာသိမ်းပြီးတဲ့နောက်နိုင်ငံတကာအတိုင်းဝိုင်းတွေကြားမှာပါစက်ကောင်စီအတွက်စီယုံဆွေးနွေးပေးမှုတွေလုပ်နေတယ်လို့ဝေဖန်ခံနေရပါတယ်။တလဘီနိုင်ငံတကာသတင်းအစီအစဉ်ကိုနန်းခမ်းကတင်ဆက်ပေးပါမယ်။ဂျပန်ဝန်ကြီးချုပ်ဟောင်းရှင်ဇိုအာဘေလှုပ်ကြံခံရမှုတစ်နှစ်ပြည့်အောက်မေ့လွှမ်းဆိုခြင်းအခမ်းအနားတစ်ခုကိုပြီးခဲ့တဲ့သတင်းပတ်ကောင်ကပြုလုပ်ခဲ့ပြီးလက်ရှိဝန်ကြီးချုပ်ကိုယ်တိုင်တက်ရောက်ခဲ့ပါတယ်။ဇူလိုင်10ရက်ကတိုကျိုမြို့မှာရှိတဲ့ဆိုဂျိုဂျီပုဒ္ဒဘာသာဖျားချောင်းကိုကိရှိတာအပြင်နိုင်ငံရေးသမားတွေစီးပွားရေးလုပ်ငန်းရှင်တွေနဲ့အဘေးရဲ့မိသားစုဝင်တွေပါစုဝေးရောက်ရှိလာကြပါတယ်။နိုင်ငံရေးသမားတွေထဲမှာကီရှိတာရဲ့ Liberal Democrat Party ဝင်တွေအပြင်အတိုက်အခံပါတီဝင်တွေပါပါဝင်ခဲ့ပါတယ်။ကီရှိတာကသူဟာအဘေးကုံပြူတဲ့အနေနဲ့အဘေးလိုလာခဲ့တဲ့နိုင်ငံရေးရည်မှန်းချက်တွေအောင်မြင်လာအောင်ပုံမအားထုတ်ကြိုးပမ်းသွားမယ်လို့ပြောကြခဲ့ပါတယ်။ဖျားကြောင်ထဲမှာမနှက်ပိုင်းကအရေးကြီးဧည့်သည်တွေလာရောက်ခဲ့တဲ့နောက်ညနေပိုင်းမှာတော့တခြားအပြစ်သက်တွေအတွက်နေရာထိုင်ခင်းတွေစီစဉ်ထားတာကိုလည်းတွေ့ရပါတယ်။အဘေးဟာဂျပန်ရဲ့သက်တမ်းအရှိဆုံးဝန်ကြီးချုပ်အဖြစ်ရည်တည်ခဲ့ပေမဲ့ကျန်းမာရေးပြဿနာတွေကြောင့်နောက်ပိုင်းမှာတော့ရာထူးဆွန့်ခဲ့ရပါတယ်။သူဟာမနစ်ကဇူလိုင်10ရက်မှာနိုင်ငံရေးစုဝေးပွဲတစ်ခုကိုတက်ရောက်ဟောပြောနေတော့တက်ဆူယာယာမာကာမီဆိုတဲ့အမျိုးသားကလက်လုတ်တနက်နဲ့ပြစ်ခတ်လှုပ်ကြံလို့တည်ဆုံခဲ့ပါတယ်။နောက်ပိုင်းမှာတော့တရခန်ကသူဟာဂျပန်ရဲ့အထင်ရှားဆုံးနဲ့ဩဇာအကြီးမားဆုံးနိုင်ငံရေးသမားတဦးဖြစ်သူအဘေးကိုလှုပ်ကြံတာဟာအငင်းပွားစရာပြဿနာတွေရှိနေတဲ့ဘာသာရေးကိန်းတစ်ခုနဲ့အပိတို့ကြဆက်နွယ်မှုကိုမကျေနပ်တာကြောင့်လို့ထွက်ဆိုခဲ့ပါတယ်။အဲ့ဒီဘာသာရေးကိန်းရဲ့နောက်ဆက်တွဲကရက်တွေဟာလက်ရှိအချိန်အထိဂျပန်မှာရိုက်ခတ်နေစေဖြစ်ပါတယ်။အဘေးဟာဂျပန်ဝန်ကြီးချုပ်မတူညီတဲ့တက်တန်းနှစ်ကြိမ်မှာစုစုပေါင်း9နှစ်နီးပါးလောက်တာဝန်ယူခဲ့ပူပါတယ်။စပိန်နိုင်ငံပမ်ပလိုနာဒေသမှာကမ္ဘာကျော်ဆန်ဖာမင်နွားရိုင်းပွဲတို့ကိုစတင်ကျင်းပနေပြီဖြစ်ပါတယ်။စပိန်နိုင်ငံမြောက်ပိုင်းကပမ်ပလိုနာဒေသဟာ
လွှာရိုင်းတွေရှေ့ကနေစွန့်စားပြေးလွှာရင်ရဲစွမ်းတက်တိပြတ်တာကြတဲ့ယူရပွဲတော်ကြောင့်ကဘာတိထင်ရှားပါတယ်။ဒရိဆန်အခွင့်အရေးကာဝယ်လှုပ်ရှားသူတွေကပြင်းပြင်းထန်ထန်ကန့်ကွက်နေတဲ့အချိန်ပမ်ပလိုနာမှာတော့ဆန်ဖာမင်ပွဲတော်တွေကိုနှစ်စင်ကျင်းမာနေသေးပါ။အခုနှစ်ပွဲတော်ကိုတော့ပြီးခဲ့တဲ့သတင်းပတ်ကုံမှာစတင်နေပါတယ်။တာလွတ်ပေးလိုက်တဲ့နွားရိုင်းတွေရှေ့ကနေထောင်းတောင်းချီမြပြတဲ့လူတွေကမြို့ရဲလမ်းချင်းလေးတွေတစ်လျှောက်လွတ်အောင်ပြေးရင်ပွဲတော်ကိုပါဝင်ဆင်နွှဲကြပါတယ်။တစ်ချိန်တည်းမှာပဲနွားတွေကဝေးလို့ဒါမှမဟုတ်တက်နေလို့ဒဏ်ရာရသူတွေလည်းရှိခဲ့ပါတယ်။ရန်ဖန်ရန်ခါအသက်ဆုံးရှုံးမှုတွေအထိဖြစ်ခဲ့တာကိုပွဲတော်မှတ်တမ်းတွေအရသိရပါတယ်။အခုနှစ်မှာတော့ပထမဆုံးအဖွင့်နေ့မှာတင်လူ၄ယောက်လောက်ကိုဆေးရုံပို့လိုက်ရပါတယ်။စံဖာမင်ကိုကဘာအနှံ့ကခရီးသွားဧည့်သည်တွေစုံစမ်းမှုကိုဝါသနာထုံသူတွေလာရောက်လို့ရှိကြပါတယ်။ကိုဗစ်ကပ်ရောဂါအလွန်ပြီးခဲ့တဲ့2022ခုနှစ်ပွဲတော်ကာလတုန်းကဆိုရင်ပမ်ပလိုနာစီလာရောက်လည်ပတ်တဲ့ဧည့်သည်အရေအတွက်ဟာတက်တရမ9တန်းနီးပါးလောက်ထိမြပြခဲ့ပါတယ်ပမ်ပလိုနာပွဲတော်မှာနွားရိုင်း6កောင်ကိုယင်ပါအောင်လိကျင့်ပေးထားတဲ့တခြားနွား6កောင်နဲ့တွဲပြီးတာလွတ်ပေးလိုက်ပါတယ်အဲ့ဒီနွားတွေကိုမြို့လေကနွားရိုင်းကွင်းထဲထိလမ်းကြောင်းသတ်မှတ်ပေးထားပြီးလမ်းတစ်လျှောက်မှာလူတွေကနွားတွေရဲ့ရှေ့ကနေပြေးလွှားကြတာပါစံပါမင်ပွဲတော်ကိုရှေ့ရက်ကြကျင်းမသွားမှာဖြစ်ပြီးနွားရိုင်းတွေရှေ့ကစွန့်စွန့်ဆာဆာပြေးလွှားတာအပြင်စားတော့ပွဲတွေဖြောဖြီးပွဲတွေနဲ့တခြားယဉ်ကျေးမှုဆိုင်ရာအစည်းအဝေးတွေပါထည့်သွင်းထားကြောင်းသိရပါတယ်အခုဆက်လက်ပြီးຫນွေဦးတွေကກະပြາກະပြາတွေကຫນွေဦးအစည်းအဝေးကိုနားဆင်ရမှာဖြစ်ပါတယ်ຫນွေဦးတွေကກະပြາກະပြາတွေကຫນွေຫນွေဦးဟာရွှေဟောင်းကိုချွေးပြီးရွက်သစ်တွေကိုဝေစေလိုက်မယ်ຫນွေဦးမှာခေဟောင်းကကျွေးကြသွားပြီးခင်တစ်ကစိတ်မြခက်ဝေလာလိမ့်မယ်လို့ကျွန်တော်တို့အားလုံးယုံကြည်ထားကြတာပါပဲတဘာဝလောကမှာပြောင်းလဲမှုဖြစ်စဉ်ကတဘာဝအလျောက်ဖြစ်သွားပြီးမဲ့လူလောကမှာတော့ပြောင်းလဲမှုဖြစ်စဉ်အတွက်ကျွန်တော်တို့ရင်းနှီးပိတ်ဆက်ရတာတွေဟာမနှဲလှသလိုဒီပြောင်းလဲမှုဖြစ်စဉ်အတွက်ကြိုးပမ်းတိုက်ပွဲဝင်နေရတဲ့ကာလအတွင်းခံစားရတွေ့ကြုံရတဲ့အနိဋ္ဌာယုံတွေကိုမလွှဲရှောင်တဲ့ရင်ဆိုင်နေရတော့ခက်သစ်မရောက်ခင်ဒီအကာလကြီးကိုလည်းဘယ်သူမှလိုလားလက်ခံကြတာမဟုတ်ပါဘူးဒီရေတော်ဝုံကြီးကိုအောင်မြင်စွာဖြတ်ကျော်နိုင်မှပဲလွတ်လပ်ငြိမ်းချမ်းမဲ့ခက်သစ်ဦးရောင်နေကိုဖူးကြရမှာကြောင့်သာအာတင်ဖြတ်ကျော်နေကြရတာပါပဲဒါပေမဲ့နုပြိုတဲ့အရွယ်နဲ့လွတ်လပ်ပျော်ရွှင်ရမယ်လူငယ်ဘဝကိုဆွန့်လွှတ်ထားရပြီးမျောလင့်ပွဲအခွင့်အလန်းတွေဝေစားနေတဲ့အခြေအနေကိုပြုံးဆိုပျောက်ဆုံးသွားရတဲ့လူငယ်တွေဟာဒီခစ်ကိုမုန်းတယ်လို့ပြောခွင့်မရှိပေဘူးလား။ဘာကြောင့်ဆိုအရေးတော်ပုံကြီးထဲမှာအများစုဟာသူတို့တွေပဲ။အာကောင်မောင်းတန်ပါဝင်တော်လှန်နေတာသူတို့တွေပဲ။ပြောကြဆိုဆိုရင်အဆုံးရှုံးအများဆုံးဟာလဲသူတို့ဘဝတွေပဲလို့မဆိုနိုင်ပေဘူးလား။အဲ့ဒါကြောင့်သာပဲ black egg ရဲ့ကြပြတဲ့ပုတ်ထဲမှာချစ်ကြိုက်နေတာမဟုတ်ဘူးစစ်တိုက်နေတာဆိုတော့မရေရတဲ့ဟာတာကြီးကငါတို့စီမှာခစ်စားတယ်ဆိုတော့စာသားမျိုးတွေ့ရနိုင်တယ်အောင်ဖြိုးဝေရဲ့ကြပြတဲ့ပုတ်ထဲမှာစစ်ကြီးပြီးရင်ဂစ်တာမတီးတော့ဘူးမင်းတို့ကြီးပဲပျော်ကြဆိုတော့စာသားမျိုးကိုဖက်ရနိုင်တယ်ဒါကြောင့်ຫນွေဦးတဲ့ကကြပြတဲ့ပုတ်မှာလူငယ်လေးတယောက်ရဲ့အတန်ကိုကိုးစားပြုတ်ပြီးဒီခစ်ကိုငါမုန်းတယ်လို့ခေါင်းစဉ်တက်ထားရင်ဒါအငေါ်တူးနေတာမဟုတ်ဘူးသူတို့ရဲ့ခံစားချက်ကိုကျွန်တော်တို့အလေးနဲ့ပြုရပါလိမ့်မယ်ဒါပေမဲ့ဒီလူငယ်တွေဟာဒီခစ်ကိုငါမုန်းတယ်ဆိုပြီးဒီခစ်ကနေရှောင်ပုန်းနေတဲ့သူတွေမဟုတ်ပါဘူးဒီခစ်ကိုတဲ့ရင်ဆိုင်ပြီးမုန်းတဲ့ဒီခစ်ကြီးကိုဆုံးအောင်တက်ပြစ်မဲ့အဆုံးထိအောင်သွားမဲ့လူငယ်တွေဖြစ်နေတာကိုတွေ့ရပါလိမ့်မယ်ဒါပေမဲ့အဆုံးမရှိတဲ့လွတ်လပ်မှုတွေနဲ့ပျော်ရွှင်နေရမယ့်သူတို့ရဲ့လူငယ်ဘဝကိုစည်သေးပြရတဲ့ဒီခစ်ကိုမုန်းတယ်လို့ဆိုလာရင်လဲစို့ခွင့်ပြုရမှာပဲဖြစ်တယ်ဘာကြောင့်ဆိုတော့ဒီခစ်ကြီးကိုရင်ဆိုင်ဖို့ရဲရဲရင်ရင်တိုးဝင်သွားတဲ့ຫນွေဦးရေတော်ပုံရဲ့အဓိကအင်အားစုဟာလဲဒီလူငယ်တွေပဲမဟုတ်လားဒီခစ်ကိုရဲရဲရင်ဆိုင်တဲ့သူတွေဟာဒီခစ်နဲ့ပတ်သက်ပြီးပြောရေးဆိုခွင့်အပြည့်အဝရှိတာပဲမဟုတ်လားဒီခစ်ကိုတားသလိုရှောင်းနေတဲ့သူတွေကတော့
ဒီခင်းနဲ့ပတ်သက်ပြီးထင်လို့ရထင်တင်လို့ရတင်အသင်တို့မှာပြောရေးဆိုခွင့်ကတော့အပြစ်မရှိနိုင်ပေဘူးခေကိုဖန်တီးဖို့ပါဝင်စူးစမ်းရုံးကန်တိုက်ခိုက်နေသူတွေရဲ့ခံစားမှုနဲ့အတန်တွေသာဧကန်အလေးထားခွင့်ရတဲ့ပါရဲ့ဒီအတန်တွေဟာຫນွေဦးရဲ့ပြန်ကြားချက်အစ်စ်အမှန်တွေဖြစ်တယ်ဒီအတန်တွေမှာရင်နာရဒီအတန်တွေကိုကျင်နာရဒီအတန်တွေနဲ့အားတက်ရဒီအတန်တွေအတွက်အားပေးရကျွန်တော်တို့ဟာရှေ့တန်းကိုမထွက်နိုင်တဲ့အခါနောက်တန်းမှာကိုနိုင်သမျှတာဝန်ကိုမပြတ်မကွက်ရအောင်ဒီအတန်တွေကလှုပ်နှိုးပါတယ်အစဉ်အပြတ်ထွက်နေတဲ့မြစ်ကွေ့လူဒုတော်လှန်ရေးစာစဉ်အတွဲ1အမှတ်23ကနေဒီကဗျာကိုရယူပါတယ်ကဗျာဆရာကိန်းခရမ်းရဲ့ကဗျာဖြစ်ပါတယ်စစ်တလင်းမှဦးကောင်းဘေးကပြန်တန်းထွက်သွားတဲ့ကြည်အရေးအတွက်ကိုမှတ်သားနေရတဲ့လူငယ်တွေရဲ့ခေတ်အတွင်းကစကားတန်တစားလို့မှတ်ယူနိုင်ပါတယ်ဒီခေတ်ကိုငါမုန်းတယ်တဲ့ဒီခေတ်ကိုငါမုန်းတယ်မိကျစံလိုမျိုးငါတို့လူငယ်တွေကကို့အလှဲ့ရောက်ရင်ရဲရဲကြီးတောက်ပြဖို့ပြင်ဆင်ထားရတယ်စင်မီးတော့ကြီးတောက်လာရင်ငါတို့လိုပိုးဖလန်တွေလည်းတပုံကြီးစင်မီးတော့ကြီးတောက်လာရင်ပြပုံကိုတိုးဝင်မဲ့ဂျားနေခွေးအတွေလည်းတပုံကြီးမိုးဦးတဲ့ထီကုံးပင်တွေရှိတယ်ကရင်စူးထီရင်နိုးလာမယ်အဲ့ဒါငါတို့ဖြစ်ဖို့လိုတယ်စစ်တလင်းမှာဦးကောင်းဘေးကကြည်အရေးအတွက်ငါမှတ်ခဲ့ရအမေကိုလွမ်းတိုင်းပြန်ပြီးအားတင်းခဲ့ရငါမျက်ဝန်းကမျက်ရည်ကိုမွေးဖွားခွင့်မပြုစိတ်ချအမေခေတ္တရားကိုနာပြီးရင်အိမ်ဦးကန်းကအမေတရားကိုပြန်နာအောင်မှာအမေရဲ့စူစဲအော်ငေါက်တဲ့အချိန်မှာကက်ချွဲတတ်တဲ့ကြောင်တကောင်ဖြစ်ခွင့်မယ်ကြားတကောင်လိုမုတ်ဆိုးပေါ်တဲ့တကွင်းတဲ့ခြေစုံပြည့်ဝင်ဖို့ဖြစ်ခဲ့ရတဲ့ဒီခစ်ကိုငါမုန်းတယ်ဘတ်စ်အတန်လွင့်အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့ည9နာရီတိုင်းမှာပြင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ DNA ရဲ့ Facebook Page ကနေအပြင် Anchor, Spotify နဲ့ Google Podcast Store တွေကနေတဆင့်လဲနားဆင်နိုင်ပါတယ်ခင်ဗျာ။